Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့ August လ4ရက်2024သတင်းတွေကိုကျွန်တော်တင်ပြချင်ပါတယ်เนาะအဲ့တော့ဒီမနက်မှာတော့ကျွန်တော်တို့ဒီရမခကြဆုံးသွားတာနဲ့ပတ်သက်ပြီးတော့ဗောနော်ပြောထားတဲ့သတင်းတွေရဲ့ဒီအဲ့ရနေရတဲ့စစ်တုံးဖန်းတွေအကြောင်းပြောထားတဲ့ကိုစီရဲ့ဗီဒီယိုနဲ့ဆရာလွင့်မြတ်ကျော်ရဲ့ဗီဒီယိုကိုကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ကိုစီရဲ့ဗီဒီယိုကနေစပြီးမှကြည့်လိုက်အောင်เนาะကဲလာချိုးမှာလာချိုးမှာเนาะရှင်းမြောက်တိုင်းစစ်ဌာနောက်ကျုပ်ရဲ့အဘသားတွေအကုန်လုံးတက်ပြက်ကုန်ကြတယ်เนาะဖြစ်နေရတယ်မြင်တွေ့ရတာစိတ်မချမ်းသာဘူးစိတ်ပြက်စရာကြီးမင်းအောင်နိုင်တယောက်အာနာယူလိုက်တာအောက်မှာရှိတဲ့တက်ချစ်တိုင်ရင်တက်ဖွဲ့ရဲဘော်တွေဘလောက်ဘဝပြတ်သွားတယ်ဆိုတော့တွက်ကြည့်လိုက်เนาะဒါကိုနမူနာယူကြပြီးတော့အခြားတိုင်းနဲ့ပြည်နယ်မှာရှိတဲ့เนาะ60မီတာစုဝင်နေလဲဆုံးဖြတ်ကြမှုလိုအပ်နေနော်အခု ARV တိုင်းဆိုအင်းစင်းလေးပဲငကုပုံစံတိုင်းပဲလို့ကိုယ့်ကိုထင်တယ်ဗျာမင်းတို့ကတစ်ချိန်အဲ့လိုဖြစ်မလာဘူးလို့ကိုယ့်ကိုအာမခံတယ်အခုလာရှိုးကြည့်နော်ပြမယ်သူကြည့်ပါမယ်နော်2024ခုနှစ်ဩဂုတ်လ3ရက်မွန်းနေ့12နာရီ20မိနစ်အချိန်မှာ MNDA တပ်ကအချင်းလျှောက်တိုင်းစစ်ထနာချုပ်ကိုအပြည့်အဝထိန်းချုပ်သိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်များကိုရှင်ဖုံးနိုင်ခဲ့ကြောင်း MNDA ကတရားဝင်ကြေညာတယ်ဒီနောက်လာချိုးအစီအစိုက်အရှင်းမြောက်တိုင်းစစ်ထနာချုပ်ကိုတိမ့်ပိုက်ပြီးနောက်စစ်ကောင်စီအလံကိုဖုတ်ချပြီးပိုကတ်အမျိုးသားအလံကိုထွက်တင်လိုက်တယ်ပုံမဖြစ်နော်ဒါတွေကတော့မကြည့်တယ်အရှင်းမြောက်တိုင်းစစ်ထနာချုပ်ကစစ်တပ်မိသားစုအတိုင်းဝိုင်းပုံနော်ကြုံတခေါင်းကြီးမကြည့်လန်းဒုက္ခတွေရောက်ကြတော့ရောက်ကြလူတယောက်အာနာယူလိုက်တာနော်မကြည့်ကြာမကြည့်စားတိုင်းနဲ့ပြည်နယ်မှာရှိတဲ့တပ်ဖွဲ့ဝင်တွေကြည်ထားပါမစားတိုင်းမှာဖောက်ရနော်ဒီမှာလာရှိုးကိုတိမ့်ပိုက်တဲ့အချိန်မှာရှိတဲ့เนาะဒံရအိုနာကျောကန်းတွေကိုအကုန်ပစ်ပြီးတော့ကြည့်တာတဖို့ဝင်ချင်းချင်းနောင်မှတယောက်နဲ့တယောက်ကိုမြင်ငညာမှုမရှိတဲ့เนาะစစ်ကောင်စီเนาะမင်းအောင်နိုင်တဖို့ဝင်နေဖြစ်နေတဲ့လက်ရှိအနေအထားပဲအဲ့တော့လာချိုး MNDA ဝင်တိုက်တဲ့အချိန်မှာမတက္ကသိုလ်ဒါတွေအကုန်လုံးကယ်ထုတ်ဝါမှာသူ့ဘက်ကိုယ့်ဘက်ချင်းမဆိုမကယ်ဘဲနဲ့အကုန်ပြစ်လိုက်ပြစ်ပြီးတော့ပြေးခဲ့တယ်ရှိတဲ့ဒဏ်ရာရမိသားစုဝင်တွေအကုန်လုံးကအခုလိုကိုယ့်တွေဝတ်တွေပေးမတည်ဘဲဖမ်းခံထိတဲ့ကောင်အခုလိုဖမ်းခံထိနော်ကြည့်မှကြည့်ဒါရရပြီသေဦးပြင်းနေအောင်တပိုးကြီးဟောဘဝဆိုးရတယ်လူတယောက်နှစ်ယောက်လေးအာနာယူတဲ့ဟာတိုင်းပြည်လုံးခံရတာနော်မတရားဖြစ်နေတဲ့ဘဝလေကြာဒါဇုံမဲလည်းပြောင်းလဲဦးမယ်ကဲအားလုံးမြင်တဲ့အတိုင်း
เนาะအဲ့တော့ဒီလူတွေရဲ့ဘဝဒီလူသားစုတွေရဲ့ဘဝတွေ့ပြန်စုပ်ပြတ်နေနော်တိုးတဲ့ကောင်ကချိုးကန်းတဲ့ကောင်ကကန်းအဲ့တော့ဒီလူတွေဒီတိုင်းပြည်အတွက်ပေးဆက်ရင်းနဲ့သူတို့မျိုးခန္ဓာကိုယ်တွေစပြေးသွားလာမဟုတ်ဘူးသူတို့တိုင်းပြည်အတွက်အခုလက်ရှိအမှဒုက္ခရောက်နေတဲ့လူတွေအားလုံးကတိုင်းပြည်အတွက်စပြေးသားလူပြောင်းမှမပါဘူးနော်မင်းအောင်နိုင်အမိတ်ပေးတဲ့အတိုင်းငါတို့စစ်သားတွေကအမိတ်ပေးတဲ့အတိုင်းဒုက္ခတွေကိုဝဆိုတဲ့ပညာမဲ့အတွေးနဲ့နော်အမိတ်ဟုတ်မြနာခံစွာဆိုပြီးတော့မင်းအောင်နိုင်အမိတ်ကိုတသွေးမသိမ်းလိုက်လုပ်ခဲ့တဲ့ရလက်တိုင်းပြည်နဲ့ပြည်သူကိုကာဝယ်ပြီးဖြစ်လာတဲ့ရလက်မဟုတ်ဘူးနော်အဲ့တော့အဲ့လိုပဲအချမ်းတော်တိုင်းနဲ့ပြည်နယ်မှာရှိတဲ့တပ်ဖွဲ့ဝင်တွေအနေနဲ့လဲကြည်လားပါခင်ဗျားတို့အဲ့လက်လဲဒီလိုမရောက်နိုင်ဘူးပြောလို့မရအဲ့တော့တိုင်းပြည်အပြောင်းလဲတစ်ခုပါเนาะတွေးမြင်မကြဘဲနဲ့အပြောင်းလဲလမ်းကြောင်းတစ်ခုပေါ့ရောက်သွားဖို့ဆိုတာခင်ဗျားတက်ဖွဲ့ဝင်တွေအားလုံးနဲ့ဆိုင်မှန်ကန်တဲ့အမိတ်တွေတရားတဲ့အမိတ်တွေကိုဒါလက်ခံမယ်ဆိုရင်ဖက်တီဘုံကရောက်မလာဘူးเนาะအခုတော့လုံခဲ့ပြီအဲ့တော့တိုင်းပြည်ဒီအခြေအနေကြီးရောက်အောင်လုပ်တာဒီတိုင်းတန်းလက်မှတ်ကန်ကြီး PDF တွေလုပ်တာမဟုတ်ဘူးเนาะတိုင်းတန်းလက်မှတ်ကန်ကြီး PDF တွေအဲ့ဒါလို့လုပ်နိုင်အောင်မင်းအောင်နိုင်ကအာဏာသိမ်းပြစ်လိုက်တာအဲ့ဒီတော့ဒီခြေနေကြီးရောက်လာနော်အဲ့တော့မဲအိုးတို့အာနာသိမ့်တယ်လို့ပညာမဲ့စကားကိုထပ်မပြောနဲ့ဘူးနော်လက်ရှိမင်းအောင်လည်းအာနာသိမ့်သွားတာ2015နဲ့2020အထိသူတို့ကိုယ်တိုင်တရားပါတယ်ပြည်သူရွေးချယ်တင်မြှောက်တဲ့အစိုးရပါဆိုပြီးတော့အာနာအပ်ထားတဲ့ပြည်သူအစိုးရကိုအာနာသိမ့်သွားတာနော်2020မဲရက်လက်ကျုံးနေပထမသူတို့ပြောသလိုနေနေပဲထားလိုက်အောင်2020မှာတက်လာတဲ့အစိုးရကိုအာနာသိမ့်သွားတာမဟုတ်ဘူးဟုတ်တော့အရင်အစိုးရကတက်တမ်းမကုန်ခင်အဲ့ဒီအစိုးရကိုအာဏာသိမ်းသွားတာသိလားအဲ့တော့ဗယံမနာစကားတွေပြောတာဒီရက်ကြတော့တိုင်းပြည်ကတအားနစ်နာနေပြီတကယ်တိုင်းပြည်ကိုဖျက်ဆီးတာဒီဘယ်သူလဲဘယ်သူကြောက်အဲ့ဒီတိုင်းပြည်ကဒီဘဝရောက်ကြတာလေအဲ့ဒီဟာကိုပဲဝိုင်းစဉ်းစားပြီးတော့ဝိုင်းစားစည်းဖို့အထိတ်တန်တယ်အဲ့ဒါလို့မဟုတ်ဘဲနဲ့သူ့ဘက်ကိုဘက်တော့တိရစ္ဆာန်ဝါဒကိုကင်ကွက်နေကြမယ်ဆိုရင်တော့ခမည်းတော်လဲနေဝင်ချိန်ကောင်းမှာမဟုတ်ဒီတိုင်းပြည်လေပြက်စည်းတကပြက်စည်းသွားလေเนาะတစ်ဖက်ကတော့လျှော့အောင်မဟုတ်ဘူးလုံးဝမလျှော့တော့ဘူး PDF အနေနဲ့တိုင်းရင်းသားလက်နက်ကိုင်းနဲ့လုံးဝမလျှော့တော့ဘူးသူတို့လက်တုံးချောင်းပဲထောင်တဲ့အခြေအနေတွေကနေသူတို့ကနာကြီးပြက်မျိုးစုံနဲ့ဒီအခြေအနေတိရောက်လာအောင်ထိုးစားခဲ့ရတယ်သူတို့အခုစင်ပေါ်ရောက်သွားပြီဒီအချိန်ညမှာသူတို့ကိုချွေပြေးတရားသွားမဟုတ်နဲ့မင်းတို့ကြောက်လို့သွားနဲ့ညို့မထုံနဲ့သူတို့ကကော့ပြလိုက်တယ်လှန်ပြလိုက်တယ်ဒီလားအဲ့တော့ဒီတိုင်းပြည်အနာကဒီလိုဖြစ်လာအောင်မတူလောက်တာလေဘသူတွေကြောင့်အခုလိုဖြစ်သွားတာလေဒီလူတွေကိုဆက်ပြီးတော့ထားတင်လာဒါတွေကိုနီလန်းကြကြတန်ဖိတ်ချံကြကြတွေးပြီးတော့စဉ်းစားမယ်အချိန်ရောက်လာအဲ့လိုမစဉ်းစားမဲ့ပေါ်မယ်ဆိုတော့ဒီနိုင်ငံစီးရီးယားပုံစံမျိုးစစ်ပွဲအောက်မှာအလုံးစုံပြတ်သုံးသွားနိုင်တယ်နော်အခုဒါတဘိုးကြီးဘုရားတွေဘုရားကျောင်းကန်တွေဘုရားကျောင်းကန်တွေထိလိုက်နေဆိုပေမဲ့တမိုင်းဝင်တကိုးကြီးအမွေသေးရတယ်မထိလိုက်သေးဘူးမဖြစ်လာဘူးပြောလို့မရအောင်တော့အဲ့ဒါတွေကဘာမှအစားထိုးလို့မရရဖြစ်ပြီးမှဆိုကျွန်တော်တို့ဘာမှအစားထိုးလို့မရနော်ဒါကြောင့်ပို့လို့ကျွန်တော်တို့တုတ်ဘက်ကိုဘက်ဆိုလဲတိရစ္ဆာန်ဝါဒတွေလက်ကင်မထားကြပါနဲ့ဒီတိုင်းပြည်ဒီလိုဖြစ်အောင်လုပ်တဲ့တရားခံဖြစ်တဲ့ဒီစစ်ခေါင်းဆောင်တွေကိုပြတ်ပြတ်တတဆက်နေကြပါနော်အခုကြည့်နော်သူတို့ဘက်ကဘလို့ပဲဝါထားပြန်ပြန်ကြာကျွန်တော်ပြောမယ်လာချို့ MNDA သူတို့ပြောသူတောင်းမြန်သူပဲဖြစ်ဖြစ်တဘုံမဖြစ်ဖြစ်ဝင်တိုက်ပြီးသားကိုစေးအောင်မှာတက်နေတဲ့ကိုတက်မိသားစုဝင်နေကိုကာဝယ်ပေးရမှာမဟုတ်ဘူးလားကိုခေါ်ထုတ်ပေးရမှာမဟုတ်ဘူးလားမင်းတို့အခုစောက်ရှောက်ပေးလားသေးတော့မသေးသေးဘူးမင်းတို့ရဲ့တန်ဖိုးကဘလောက်ကြီးပဲ့နေပြီအေးအဲ့ဒါစဉ်းစားကြည့်အဲ့ဒါလို့တောင်းဝင်ယုံမှုတောင်းဝင်ခံမှုမရှိတဲ့ဒီလိုအောက်တန်းသားစစ်ကောင်းဆောင်တွေကိုမင်းတို့အဲ့ဒီအောက်တန်းသားစစ်ကောင်းဆောင်တွေကပေးတဲ့အမိတ်ကိုမင်းတို့ဆက်ပြီးနာခံကြအောင်မှာဒီသူကတော့အဆုံးသိသွားမှာနော်ဒီသူတော့မပြောနဲ့မရတော့ဘူးတိလားမရတော့ဘာဖြစ်လို့ပြည်သူတို့စကားကိုတုံးတာလက်ရှိမင်းတို့စစ်တပ်ကိုလက်မခံတဲ့ယာဂိုင်နှုံးအများစုတွေပြည်သူဖြစ်လို့မင်းတို့စစ်တပ်ကိုထောက်ခံတဲ့ပြည်သူလည်းရှိမယ်ဒါပေမဲ့ယာဂိုင်နှုံးအရာဘယ်ဘက်ကများတယ်ဆိုတာမင်းတို့ကိုယ်တိုင်ခေါင်းထဲမှာတိတယ်အေးအများစုကိုပဲတုံးခွင့်ရှိတယ်မင်းတို့စစ်တပ်ထောက်ခံတဲ့ကောင်ပြည်သူသုံးခွင့်မရှိဘူး။ဘာဖြစ်လို့လဲ။အနည်းလို့အများလို့ငါတို့ average ရာဂိုင်တော့ကြည့်ရအောင်။ချင်းချင်းလေး။အဲ့ဒါတန်ဖိတ်ခံကြကြပြောတဲ့စကားပဲ။အဲ့တော့လက်ရှိအနေအထားမှာအဲ့လိုမကြည့်ဘဲနဲ့နော်ငါတို့ကစစ်သားကွအမိတ်ပေးရင်လောက်ရတယ်ဆိုရင်တော့ကိုမင်းကိုပြန်လို့ရကြ။သိလား။မင်းတို့အဲ့လက်လာလိုက်။
ဟုတ်ကဲ့ဒါကတော့ကိုစီးရဲ့ဗီဒီယိုလေးဖြစ်ပါရဲ့နော်ကျွန်တော်ထပ်ပြီးတော့ဆရာလေးမြတ်ကျော်ကဘယ်လိုပြောထားလဲဆိုတာလည်းတစ်ချက်တော့သွားပြီးမှကြည့်လာအောင်နော်ကျွန်တော်စစ်တက်ရဲ့တိုင်းစစ်ဌာနချုပ်ကြီးတခုကြရှုံးသွားတဲ့ဩဂတ်စတာ3ရက်နေ့တမိုင်းဝင်မဲ့နေ့မနေ့ကတော့ပျော်ရင်ခုဆက်ပြီးဂိတ်ကြီးများတော့ကြတယ်ဗီဒီယိုကလစ်ကျွန်တော်တင်ပြအပြီးမှာဒီကနေ့မှာတော့ကောင်ကြိုက်ပြီးခုံပေါက်မြူးတူးဖို့နောက်ထပ်ကျွန်တော်တို့တော်လိုင်းကြီးတက်တယ် MND တိုင်းသားအရောက်တက်တယ်နဲ့တော်လိုင်းကြီးတက်တွေရမခစစ်စခန်းယုံထိသိမ့်ပိုက်သွားနိုင်တဲ့ဗီဒီယိုကလစ်တွေရမခမိသားစုဝင်နေအလင်းဝင်နဲ့ရုပ်တံလို့ပြောလို့ရတဲ့ဗီဒီယိုကလစ်တစ်ခုနောက်တစ်ခုကဟိုဘက်ရက်ကွက်မှာစစ်စင်းယုံဘော်ကလူတွေပြစ်တတ်တယ်ဆိုတဲ့ကိစ္စကိုစစ်စေးဦးမှာလူတွေကိုပြစ်တတ်ပါတယ်လို့ပြောထားတဲ့ကလေးကောဝကောင်ကြီးရဲ့ဖြာစကားချင်းများရေယူကိုတက်တည်ပြမယ်ဗီဒီယိုကလစ်နဲ့ဓာတ်ပုံတော့ဒီကနေ့ပြောမှာဖြစ်တယ်။ကဲဆက်လိုက်ကြ။ရှင်းမြောက်တိုင်းစစ်ဌာနချုပ်ရဲ့အရှိတဲတဲ့အောင်ဝဲခံနေတဲ့ MNDA နဲ့တိုင်းသား EAO တက်တွေနဲ့ကျွန်တော်တို့ PDF ပြည်သူကာကွယ်ရေးဦးပေါင်းတက်တယ် BBA လေး PL လေးအစရှိတဲ့တက်တွေပါဝင်အမီပေါ်မပြလို့လေတက်ပြီးပေါ့ပျော်ကြစမ်းကြည်နဲ့ပြီးတော့ဝင်မယ်ဟဲ့ကြည်တော့ဝင်မယ်လို့ပြောပြကြည်တော့ဝင်မယ်ဆိုတဲ့အတိတ်တပေါ့မိတ်စကားရန်ကုန်မှာတော်တော်တာသွားနေပြီနော်မန္တလေးပြည်ဦးလွင်တစ်ချိန်လုံးဝင်ရောက်လာမဲ့တော်လိုက်ထိုးစစ်ဟန်တားနိုင်ကဟန်တားကြဒီဗီဒီယိုကလစ်ကတော့အာနာခါစားဟုတ်တယ်ဒေါ်လာကြီးအဲရမခလည်းကလူကြီးလက်နက်ချလင်းဝင်နေမိသားစုဝင်နေဖပြေးသွားပြီစစ်ကောင်စီကကောင်တွေကဖပြေးသွားပြီဒါမိသားစုဝင်နေတို့ကျွန်တော်ပြရဟာတွေ့နော်ဂျာနဲ့ထောင်နဲ့ချီတဲ့အရှင်းမြောက်တိုင်းစစ်ဌာနတို့ကမိသားစုဝင်တွေဟာတောင်ပြင်လွတ်တဲ့ဘာလို့ပြောအဲ့တော့ကိုကိုကိုတော့ကာကွယ်နိုင်စမ်းမရှိတဲ့ဘတ်စစ်တပ်စီကဘာတွေမျော်လင့်နေကြအောင်ပါလဲလို့ကျွန်တော်မေးလို့ဒါသူအရှင်းမြောက်တိုင်းစစ်ဌာနတို့ရဲ့သခန်းရုံးဆိုတဲ့နေရာကိုတိမ်ပိုက်လိုက်ပြီးဆိုတဲ့ကြောင်းအတီးပြုတ်တက်တိပြချက်ရှင်းနေနော်ရှင်းနေနော်ရှင်းနေနော်လောင်ကြတန်းရောဘယ်ရက်ကွက်ကဖေဆောင်ကြတယ်ဓာရှုပ်ကိုတိမ့်လို့ရရင်ရမခကိုတိမ့်လို့ရရင်ကိုကိုကိုတက်တိမယ်ဆိုတဲ့ခေါင်းနဲ့ပမာလေပြောမင်းတို့ပါဇက်ကဖြာစကားချင်းချားကြီးကြီးပြောခဲ့တာလေပေါ့တွေ့နော်အင်မတန်ကိုအားရဝမ်းသာစရာကောင်းတယ်အောင်ဝဲအောင်ဝဲဒါအောင်ဝဲဗျနော်မယုံမရှိနဲ့အဲ့မှာနေဝင်းနေဆိုတဲ့ကြောက်ဥကျော်ပလုံသွားပါကြောက်ဥဘုံဖြစ်သွားပါပြီအဲ့တော့ရမကကြတဲ့အထိမ်းအမှတ်ဖြစ်နေဘိုးဘရက်ကွက်ကကောင်းနေprofile အမဲတွေတင်ရင်ကြောက်ဥကြောအမဲရောင်ပြောင်းပြီးကြောက်ဥဘုတ်ဆိုပြီးတင်လို့ရပါတယ်။ဒါကြည့်ကြတယ်။အမန်ဒီရဲ့အလှန်တော်အရှင်းမြောက်တိုင်းစစ်ဌာနချုပ်ရဲ့ဝင်းထဲမှာအောင်လန်တော်လွင့်ထူလိုက်ပါပြီခမရ။ရှင်းတယ်နော်။ရှင်းတယ်နော်။အမေကတင်တော့တော့လာပါရှင်းတယ်နော်။တန်နေတော့တော့အဲ့တော့ဒီဗီဒီယိုကတော့ဒီပုံလေးကတော့ဟိုဘက်ရက်ကွက်မှာသူတို့နဲ့သူတို့စိတ်နဲ့နှိုင်းရိုင်းနေတဲ့ဂျာမကစစ်စီုံနေရပြီဒါစုဝင်လေသူတို့ကတော့အလီနတော်ပစ်သွားပြီးတော့သိကုတာကွင်းတော့ကာကွယ်နိုင်ဇွမ်းတော်မရှိတော့တဲ့ကောင်တွေက MND နဲ့PDF ဘောင်းတက်တွေကပြက်ခတ်တယ်ဆိုပြီးတော့တရေမှာဖြန့်နေရအောင်ဒ
ီမှာရောက်အကုန်ဆောက်ရှောက်တာတွေ့လားဘွားမသေးတွေလာကြည့်တာအကုန်ဆောက်ရှောက်စေကူတာမှုပေးနေတယ်ဆိုတဲ့ဗီဒီယိုဖြစ်ပါရုပ်သက်ဖြစ်ပါဓာတ်ပုံဖြစ်ပါနော်မနော်အဲ့မှာအကျိုးကန်အိုနာအိုနာကျိုးကန်လေသူတို့တစ်ချိန်လုံးကတော့ငါတို့အဘအာနာသိန်းတာကိုကြော်ခဲ့ကြမလားဘူးအခုတော့ငါတို့အဘအာနာသိန်းတာမင်းတို့အဘအာနာသိန်းတာ sorry ငါတို့ဥပတော့ပါကူပါကူရဲ့လူပြောလူပြောကြရဲ့မင်းတို့အဖအာနာသိန်းနာရပြောကြသေးရဲ့လားစစ်ကောင်စီတဟာဒါရရစစ်တီတွေနဲ့မိသားစုနဲ့အားလုံးကိုစစ်ထုတ်ခွာပြီးကိုလိုယုံဖတ်ပြီးသွားပေါ့ရမခတိုင်းလူဆိုတဲ့ကောင်လေးရှာလို့မတွေ့ရှာလို့မတွေ့ပဲနဲ့စစ်စေးုံတွေကစစ်တီတဟာ MD တက်တော်ကကဲထုတ်လာရရုပ်တာအမမဖြစ်ဘူးတော့တော့တွေ့တယ်နော်ပြစ်တဲ့အောင်ကြီးနာကုန်သေးတယ်ဒီတိုင်းထားလိုက်ရင်အကုန်သိသွားမှာအစာငတ်ပြီဒါပေမဲ့ကျွန်တော်တို့မလုတ်ခဲ့ပါဘူးတမိုင်းမှာအမဲဆက်အဖြစ်မဲ့အလုပ်မျိုးမလုတ်ခဲ့သလိုဟုတ်တယ်ဟုတ်တယ်သူတို့တက်ကြတော့သူတို့ကိုမကာကွယ်မဆောက်ရှောက်နိုင်တဲ့အခြေအနေမျိုးကိုကျွန်တော်တို့ဟုတ်တယ်တကြီးရွယ်ဦးလေးအိုနာဂျိုးကန်နေကိုဖက်စစ်တက်ကစွန့်ပစ်သွားပြီမင်းတို့တွေကိုတုံးလို့ရသမျှခိုင်းလို့ရသမျှခိုင်းပြီးတော့ခိုင်းလို့မရတဲ့နေကြရင်စွန့်ပစ်သွားကြလိမ့်မယ်ဆိုတာအတိတရားရှိပြီးတိုက်စစ်ဌာနတွေအလုံးလက်နဲ့ချတာတွေ့နော်တွေ့လားမြင်လားအဲ့မှာဖက်စစ်တက်ကစွန့်ပစ်သွားတဲ့သူ့ရဲ့တပ်သားတွေအလံပြူထောင်ပြီးတော့တော်လာရေးထမအူးညွတ်ကြရပြီကွာရှင်းနော်ခလေးတွေမချက်မချက်စိတ်မနာရဟမ်တွေ့နော်ပါဇက်နဲ့ပြောနေတာမဟုတ်လက်တွေ့ပြနေတာဖြစ်တယ်သူတို့မင်းအွန်လိုင်းမိသားစုတွေတိုက်ပွဲဝင်ပြီးတော့အမ6လောက်တိလက်တိပြတ်အသက်စွန့်ပေးပါဆိုတဲ့ကောင်တွေအကုန်လုံးကိုစွန့်ပြစ်သွားတာဖတ်ပြေးကုန်တာအကုန်လုံးကာကွယ်နိုင်စွမ်းလည်းမရှိတော့ဘူးအဲ့ဒါရှင်းတာပါရှိခမတို့ဘာလို့မျောလင့်ဒီစစ်တပ်ကြီးကဘာတွေမျောလင့်နေတာလဲစစ်တပ်လောက်မှာအမှုထမ်းနေတယ်လူတွေမြင်အောင်ကြည့်ဒါကြည့်လူမျက်ကြော် channel ကိုရှာကြည့် allergy review channel ကိုရှာကြည့်တက်တည်ပြပါဇက်နဲ့မပြောဘူးရှင်းနေနော်တွေ့နော်အဲ့မှာတွေ့လားခင်ဗျားတို့စွန့်ပစ်သွားတာတွေ့လားဟမ်ပါဇက်နဲ့ပြောနေအာညောင်းလို့အဲ့မှာကြည့်ဟွန်းအဲ့မှာတွေ့လားကြလာအဲ့တော့စဉ်းစားကြပါเนาะစဉ်းစားကြပါချင်းမြတိုင်းစစ်ဌာနချုပ်ကိုအားလုံးအတိတရားဝင်ကြလို့လက်နဲ့ခြားကြလို့ဧရစကန်ဌာနချုပ်တွေချင်းမြတက်တွေရရှိရမယ် just ရွေးချယ်တာခံပြည့်ရင်တော့အရှင်လက်နဲ့ချအညတ်ခံတဲ့လူတွေကိုတော့ကျွန်တော်တို့ဟာလူသားဆန်သွားပဲအိမ်ပြန်စိတ်တော့ဘူးအဲ့တော့တခုခုရွေးချယ်သုံးဖြတ်ပြီးတော့ပြည်သူနဲ့အတူပြုံးပန်းစင်ဖတ်စစ်အာနာဖြစ်ခဏကခြေမုံကြရအောင်လို့ပြောရင်ဒီနေ့ညအားလုံးကျေးဇူးတင်ဟုတ်ကဲ့အစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်